အားလုံးမင်္ဂလာပါကိုသိန်းတို့ညီမချန်နယ်ကနေကြိုဆိုပါတယ်ကျွန်တော်ဒီလိုမျိုးမိတ်ဆက်စကားလေးကိုကြားလို့ရှိရင်ကျွန်တော်ဗီဒီယိုလေးကိုမကြာခဏချင်းနေတဲ့ကျွန်တော်မိတ်ဆွေတွေကအရင်ဒီသာဖြစ်ပါလိမ့်မယ်ကျွန်တော်ဘာဖြစ်လို့ဗီဒီယိုလေးကိုရိုက်ပြီးတင်ရတယ်လဲဆိုတော့ကျွေချက်သုံးမှုကိုကျွန်တော်ဒီဗီဒီယိုလေးနဲ့ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးရ
ထားတဲ့ echo နဲ့ပတ်သက်တဲ့အတွေ့အကြုံလေးတွေ short video လေးတွေနဲ့ဒီ user တွေအနေနဲ့ဖြည့်ရှင်းလို့ရတဲ့နီလန်အတူအထွာလေးတွေကိုကျွန်တော်ဒီလိုမျိုးရိုက်တင်ပေးပြီးတော့အကြောင်းကူညီရခြင်းဖြစ်ပါတယ်ဒါကကျွန်တော်ပထမဆုံးရည်ရွယ်ချက်ထက်တစ်ခုပါဒုတိယမြောက်တစ်ခုကကျတော့အခုကျွန်တော်ရဲ့ customer တွေကျွန်တော်မြန်မာနိုင်ငံရဲ့ဥရု၃ပါးကຫນွေရယ်မိုးရယ်စောင်းရယ်အဲ့၃မျိုးအနက်ကျွန်တော်ຫນွေရည်ဟာကျွန်တော် Aircon Service တွေကအဲ့လိုအရင်များကြပါတယ်အပုံမှန်မိုးရင်းစောင်းရင်းမှာတော့မှခဏຫນွေတော့ပေါ့နော်မပင်မှန်းပါဘူးပြောရမယ်ဆိုလို့ရှင်ပိုက်ဆံမရတာရတာတဲ့အဲ့ချိန်မှာတော်တော်များများကသုံးဆွဲစုတွေတော်တော်များများအရင်အခက်ခဲဖြစ်ကြတယ်သုံးဆွဲစုတွေအခက်ခဲများများဖြစ်ကြတယ်လို့ပဲကျွန်တော် Service တွေမှာလည်းအခက်ခဲဖြစ်တယ်ဘာလို့အခက်ခဲလဲဆိုတော့မနိုင်တာကြောမနိုင်တာအများဆုံးကြုံရတဲ့ပြဿနာကကျွန်တော်ရဲ့ဒီသုံးဆွဲသူတွေကျွန်တော်တို့ရဲ့ customer တွေ run ရဲ့ customer တွေဆိုလို့ရှိရင်ကျွန်တော် service ကိုခေါ်ဖို့အတွက်နှစ်ရက်ကနေပြီးတော့တစ်ပတ်ကြာဟိုခဏ booking ယူပြီးစောင့်ရတယ် aircon service ကိုတစ်ရက်နှစ်ရက်မဟုတ်ပါဘူးကျွန်တော်ဆိုလို့ရှိရင်ဒီစကားပြောရတာတော်ကြီးကိုအားနာပါတယ်ကျွန်တော်ရဲ့ဒီ customer တွေကျွန်တော်ရဲ့ mate ဆွေတွေအတွက်ကျွန်တော် service ကိုခေါ်ဖို့အတွက်နှစ်ရက်သုံးရက်ကနေတစ်ပတ်လောက်စောင့်ရတာဟိုစောင့်ပေးပါအောင်လို့ကျွန်တော်ပြောရတဲ့စကားတောင်ရှင်ရယ်အဲ့စကားတစ်လုံးချင်းစီမှာကျွန်တော်မထွက်ပါဘူးဟိုဘယ်လိုပြောမလဲဖြစ်နိုင်လို့ရှိရင်ကျွန်တော်အခုသွားပြီးတော့လုပ်ပေးခြင်းပါတယ်အဲ့ဒါကြောင့်မလဲကျွန်တော်မှဒီအခက်ခဲရှိတယ်ဟိုဒီလိုမျိုးစင်ကြီတွေဒီလိုမျိုးအခက်ခဲတွေကိုကျွန်တော်မပြောခြင်းပါဘူးကျွန်တော်အနေနဲ့ဘယ်လိုလုပ်ပေးနိုင်မလဲအကောင်းဆုံးဘာလုပ်ပေးနိုင်မလဲဆိုတာပဲကျွန်တော် focus လုပ်ခြင်းတယ်ချက်ချင်းကြီးကျွန်တော် service ကိုမပေးနိုင်တဲ့အခါကျတော့ခုလိုမျိုးကျွန်တော်တင်ပေးတဲ့ဒီ short video လေးတွေဒီဖြည့်ရှင်းအတူအထွာလေးတွေကကျွန်တော်ရဲ့ဒီ customer တွေကိုကျွန်တော် video ကြည့်ပြီးတော့ဒီ service call လုံးမရသေးခင်စကြကာလတွေမှာကိုယ့်ဟာနေကိုဖြည့်ရှင်းလို့ရတော့ဖြည့်ရှင်းချင်တာမျိုးတွေရှိတယ်။အကြောင်းဘက်ကလည်းဒီကနေပြီးတော့အချိန်နဲ့တပြင်းညီခဏဒီ on ground မှာလုံးဝ home service ကချက်ချင်းပဲသွားပေးနိုင်တဲ့အခါကျတော့ဒီလိုမျိုးမေးလာတဲ့မေးခွန်းလေးတွေတော့ကျွန်တော်အနေနဲ့ကျွန်တော်ဘာလုပ်ပေးနိုင်မလဲစဉ်းစားမိတဲ့အခါမှာကျွန်တော်ဒီလိုမျိုး video လေးတွေရိုက်ပြီးတော့ဒီ echo နဲ့ပတ်သက်ပြီးတော့အလွယ်တကူဖြည့်ရှင်းလို့ရမယ့်နီလန်လေးတွေကကျွန်တော်တို့ရဲ့ customer တွေအတွက်လည်းအနေအချင်းအထောက်အကူပြုမယ်လို့ကျွန်တော်ယုံကြည်တယ်ဒါကြောင့်မို့လို့လည်းကျွန်တော်ဒီလိုဗီဒီယိုလေးရိုက်ပြီးတော့ကျွန်တော်တင်ပေးခြင်းဖြစ်ပါတယ်ဒါကကျွန်တော်ရည်ရွယ်ချက်နှစ်ခုပါနောက်ဆုံးရည်ရွယ်ချက်တစ်ခုကကျတော့ဒီ aircon နဲ့ပတ်သက်တဲ့ knowledge ကျွန်တော်ရဲ့ကျွန်တော်သိထားတဲ့ပညာကျွန်တော်သိထားတဲ့ဗဟုသုတအတွေ့အကြုံတွေနဲ့ပေါင်းစပ်ပြီးတော့ကျွန်တော်ရဲ့ညီတွေလည်းရှိတယ်ကျွန်တော်အဖွဲ့အစည်းလည်းရှိတယ်ပြီးရင်ကျွန်တော်နဲ့ဒီ fusion တူတဲ့နောက်တက်လာမဲ့ aircon နဲ့ပတ်သက်ပြီးတော့ဒီလုပ်ငန်းတစ်ခုကိုဟိုရည်တည်ခြင်းနဲ့ထူထောင်ခြင်းနဲ့ကျွန်တော်ညီငယ်တွေအတွက်ရောကျွန်တော်ရှိရွယ်ပြီးတော့ဒီဟာကိုဟိုဒီ page ကိုထောင်ပြီးတော့ဒီလိုဗီဒီယိုတွေတင်ရခြင်းဖြစ်ပါတယ်ကျွန်တော်နားလည်ထားတဲ့ပုံစံကျွန်တော်သိထားတဲ့ပုံစံကျွန်တော်လေ့လာထားတဲ့ပုံစံတွေကိုခဏကျွန်တော် lesson ကံပေးသွားမယ်အဲကျွန်တော်တို့လူတွေအားသာချက်ကကျတော့လူတွေအဖွဲ့အစည်းနဲ့တစ်ခုနဲ့တစ်ခု generation တစ်ခုနဲ့တစ်ခုကတိုးတက်လာဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့အရှိကလူတွေကသူတို့တွေ့ခဲ့တဲ့အကြောင်းအရာတွေလေ့လာသင်ယူခဲ့တဲ့မှတ်သားစရာတွေလေ့လာလိုက်စားမယ်လိုက်နာမယ်အချက်တွေအကုန်လုံးကိုကျွန်တော်တို့ရဲ့ဒီနောက်မျိုးဆက်တွေကိုလက်ဆင့်ကမ်းခဲ့ခြင်းဖြစ်တယ်။အဲဒါကြောင့်မို့လဲကျွန်တော်တို့ဟာလူမျိုးဆက်တစ်ခုနဲ့တစ်ခုဒီခေတ်တစ်ခုနဲ့တစ်ခုကြားမှာကျွန်တော်ရဲ့ဤပညာတိုးတက်မှုဟာလည်းဒီကြောက်မှန်းလေးတွေအရင်တိုးတက်လာတာဖြစ်တယ်။ကျွန်တော်စဉ်းစားမိတာကကျွန်တော်ဘာပေးရမလဲကျွန်တော်ဘာပေးနိုင်မလဲ။ကျွန်တော်ဒီတိုင်းပဲဟိုအချင်းပြောလို့ရှိရင်အသက်ကြီးွားတယ်၊သေွားတယ်ဆိုလို့ရှိရင်ကျွန်တော်တတ်ထားတဲ့ဟာကျွန်တော်သိထားတဲ့ဟာလေးတဘာရမြကျွန်တော်ဘယ်သူမှမရှယ်ပေးခဲ့ရဘူး။ဘယ်သူမှပေးဝင်မရခဲ့ပဲနဲ့ကျွန်တော်သေသွားခဲ့မယ်ဆိုရင်ကျွန်တော်တို့လည်းအကျိုးမရှိဘူးနောက်လူတွေအတွက်လည်းအကျိုးမရှိဘူးအဲ့ကျတော့ကျွန်တော်ဘာလုပ်ပေးနိုင်မလဲအခုကျွန်တော်တို့ဒီဒိုတက်လာပြောင်းနေရတဲ့ခေတ်ကအရန်ကိုတွေ့ကူတယ်ကျွန်တော်တို့ဒီကြောက်တင်မုံနဲ့ကြောက်တန်နဲ့စာအုပ်တွေဘောပင်နေထက် daily diary ရေးတဲ့ဟာတွေမှာကျွန်တော်ဗီဒီယိုတွေနဲ့ရေးလာကြတဲ့အကြောင်းအများကြီးရှိပါတယ်ကျွန်တော်တွေ့ထားတဲ့အတွေ့အကြုံလေးတွေကိုကျွန်တော်ဘယ်လိုမျိုးဝေမျှပေးရမလဲဘယ်လိုမျိုးခြံထားပေးရမလဲဆိုတာစဉ်းစားရင်းနဲ့ကျွန်တော်ဒီဟာလေးတွေလုပ်ဖို့အတွက်သတိပုံမိခဲ့တယ်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်ဒီလိုမျိုး channel လေးတွေထောင်းကျွန်တော်ဒီလိုမျိုး blog လေးတွေထောင်း page လေးတွေထောင်းပြီးတော့ကျွန်တော်ရဲ့ပတ်ဝန်းကျင်အတွက်ကျွန်တော်ဘာလုပ်ပေးနိုင်မလဲဆိုတော့ရည်ရွယ်ချက်ကလေးနဲ့ဒီလိုမျိုး video လေးတွေတင်ဆက်ပေးနေရခြင်းဖြစ်ပါတယ်ကျွန်တော် video တွေကြည့်နေတဲ့ကျွန်တော်မိတ်ဆွေတွေကကျွန်တော်အခုလိုမျိုးတင်ဆက်ပေးနေတဲ့ video တွေဟာအမှားပါခင်ဗျလိုအပ်တာရှိခဲ့မယ်ဆိုရင်ဖြည့်ဆည်းပေးဖို့အတွက်ကျွန်တော်အနုညွန့်တောင်းဆိုပါတယ် request လုပ်ပါတယ်
အချိန်ပေးပြီးတော့ကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်။ဟုတ်ကဲ့ပါ။ဒါကကျွန်တော်ဒီဗီဒီယိုလေးတွေကိုတင်ဆက်ပေးနေရတဲ့အကြောင်းရင်းပြောပြနေရတဲ့အကြောင်းရင်းလေးတွေရဲ့ကျွန်တော်ရည်ရွယ်ချက်၃ခုဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။